Hello, Alan Minglava. Tomorrow, La Baye Siawen, Dr. Sandy Joe Pipare. D. YouTube channel in Mabono. Mayodine Patapio, Mapio Piapi Niapete. Aroshi video Lady Maro, Mayone Patapio, Mayoga Blupiare, Blupunzali, she has a Piova Bibi. A cook the video Lady Magado, a Mayo Chanqua Digo, Blukuda Mulidi, or Lolu Yales Raligo, Kuda Mujang Ligo, Piapi Piva Mapare. I know what's in Chanqua Dia solution, eh? บ่รู้ผิดล่ะแหละบ่เนาะอย่างเราจ้างขวดปုံสันนี่โอ้မျိုးစုံရှိရဲ့ဆိုတာပြောပြပြီးတော့ပြီးအမှပြန်ပြီးတော့ကြည့်ပြီးပေါ့เนาะဟုတ်ပြီအဲ့တော့ အဲ့တော့ပြောရလို့ရှင်ရင်ဒီ retinoid လို့ဟာမျိုးပေါ့เนาะဒီဆဲလဲတာမြန်တဲ့ဟာမျိုးလို့မျိုးလိမ့်နေဆိုရင်တော့မှာသူကနည်းနည်းတော့ပဲပြည့်နိုင်တယ်အရင်ကြီးသူကမလွယ်ဘူးပေါ့เนาะအကုန်လုံးအချိုက်ခွက်တွေအကုန်ပြန်ပြီးပြည့်သွားအောင်အရင်တိုင်းပြန်ပြဖို့ဆိုတာမရဘူးအဲ့တော့ skin care ဟုတ်ပြီအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကုသမှုလေးတွေကိုပြောပြပေးသွားမယ်။နံပါတ်1ပထမဆုံးတစ်ခုကတော့သွေးရည်ကြီးကုသမှုပေါ့နော်။သွေးရည်ကြီးကုသမှုကတော့အခုတော်တော်များများလည်းသိလာကြတယ်။ဟိုလှုပ်လေလှုပ်လာကြတယ်ပေါ့နော်။သွေးရည်ကြီးကတော့ဘာကောင်းလဲဆိုတော့ကိုယ်ခန္ဓာကိုယ်ကနေပဲသူကအဲ့သွေးရည်ကြီးကိုထုတ်ထားတာဖြစ်တယ်။ကိုယ်ခန္ဓာကိုယ်ကနေသွေးအနီရောင်ယူလိုက်တယ်ပေါ့န
ရှိနေတာပေါ့ပြောရလို့ရှိရင်နမနစ်တစ်ခုအနေနဲ့ကတော့ CO2 လေဆာကာဗွန် CO2 လေဆာလိုပဲမှတ်ထားပါတော့ဒီလေဆာ treatment ကတော့ဟိုတော်တော်များများအရင်ကတည်းကနေလုပ်ပေးတယ်ပေါ့နော်ဆီယံတော်တော်များများသုံးတဲ့ treatment ဖြစ်တယ်ဒီကတော့ CO2 လေဆာဆိုတာက ablation လေဆာလိုပဲပြောရမှာပေါ့နော်အပေါ်ရံကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းဆိုင်းရင်ဆိုင်းရင်နဲ့အောက်ခံက tissue ကိုဒီ remodeling ပြန်ပြီးတော့ဖြစ်အောင်လုပ်ပေးတာပေါ့နော် CO2 နဲ့လေဆာနဲ့ပြစ်လိုက်ပြီးဆိုလို့ရှိရင်သူက micro channel လေးတွေလို့ခေါ်တယ်ပေါ့နော်ဒီသားမဲ channel လေးတွေအရေးပြားမှာဖြစ်သွားတယ်အပေါက်ပေါက်လေးတွေပေါ့နော်အဲ့ရနေမှာသူကအထက်က tissue ပြန်ပြီးပြုတ်ပြင်တယ်အပေါ်ရံကဟာကြတော့သူကပြောရင်ပျက်စီးသွားတယ်ပေါ့နော်ပျက်စီးသွားတယ်ပျက်စီးသွားပြီးတော့မှအထက်ကဟာပြန်ကောင်းပြီးတော့အားပြန်ကောင်းပြီးတော့မှတော့ဂျိုင်းခွက်ကပြန်ပြီးပြည့်တာပေါ့နော်အဲအဲ့ကုသနည်းလည်းရှိတယ်အဲ့တော့ CO2 လေဆာကဘယ်လိုလုပ်မလဲဆိုတော့ဘာဖြစ်လဲဆိုတော့သူကကျတော့တခုရှိတာ downtime တော်တော်လေးကြာတယ်လို့ပြောရမှာပေါ့နော်တပတ်နှစ်ပတ်လောက်ဒီမျက်နှာညည်ရဲနေတာမျိုးတွေရှိတတ်တယ်အဲ့တော့အချိန်ယူအရင်ကြီးမပေးနိုင်တဲ့လူကြတော့လေဒီတခုကအဆင်ပြေချင်မှပြေးမှာပေါ့နော်ဟိုခုနကပြောခဲ့တဲ့နံပါတ်1ကသူရဲ့ကြီးကုထုံးဆိုလို့ရှိရင်သူက2ရက်3ရက်လောက်ပဲနားလို့ရှိရင်အဆင်ပြေတယ်ပေါ့သူကအဲ့လောက်ကြီးဟိုမှာဖြစ်ဘူး CO2 လောက်ထိအရန်ကြာရင်နားစရာမလိုဘောနော် downtime လေးရအဲ့ဒါမျိုးလေးတော့ရှိရဲအဲ့တော့ဟုတ်ပြီ CO2 လေဆာလုံးမယ်ဆိုလို့ရှင်တော့နားတော့နားရမယ်သူကလည်းဘယ်နှကြိမ်လောက်သွားရမလဲဆိုတော့ကိုလုံးမယ်ဆရာဝန်နဲ့တိုင်မင်းရမယ်အချိန်ကြီးပြန်ပြီးပြောရမယ်ပေါ့ဒီကောင်ကလည်းတလတလဝဲလောက်နေမှတစ်ခါပဲလုံးလို့ရတယ်ဘောနော်အဲ့တော့အချိန်ကြီးတော့များများတော့လိုတာပေါ့နော် CO2 လေဆာဆိုလို့ရှင်ပေါ့နော်ဘလို့အမာရုပ်ပုံစံနေမှရမလဲဆိုတော့ box car scar လို့မျိုးပြီးရင် rolling scar လို့မျိုးပေါ့နော်ဒါမျိုးအမာရုပ်ပုံစံဆိုလို့ရှင်တော့ CO2 လောက်ရတာဒါတန်တယ်လုံးလို့အဆင်ပြေတယ်ပေါ့နော်ဟုတ်ပြီဒါကတော့ CO2 နဲ့ဟို CO2 နဲ့လေဆာနဲ့ကုသမှုပေါ့နော်
number 3 ကကြတော့ subscription လောက်တာပေါ့နော် subscription ကကြတော့ မြန်မာလိုပြန်မယ်ဆိုလို့ရှိရင်တော့ ဒါမှာရုပ်ဖြတ်တာလို့ပဲပြောရမှာပေါ့နော် ဒီကောင်ကကြတော့အရေးပြားမှာ तू ကဟိုခြိုက်ခွက်ပြီးတော့မှာတချို့ဟိုခြိုက်ခွက်တဲ့အမာရုပ်ကတနေရာထဲမှာသွားပြီးကတ်တယ်လို့မျိုးဖြစ်နေတာဟိုပါဆိုလဲပါမှာချင်းချိုင်ပေါ့နော် အဲ့လိုဖြစ်နေတဲ့အဲ့ဒါမျိုးဆိုလို့ရှိရင်အမာရုပ်ကို ဟိုထိုးဖြတ်ပြီးတော့မှပြန်ပြီးတော့ကြွတ်တက်လာအောင်ပေါ့နော်အပေါ်ရန်ရေပြားကိုပြန်ပြီးကြွတ်တက်လာအောင်လို့လုပ်ပေးတယ်နီးလို့ပြောရမှာပေါ့နော်ဒါဟုတ် ဟုတ်ပြီဒီနေ့ကကြတော့ဘယ်လိုပြောမလဲအရန်ဒီပရက်ဖြစ်ပြီးတော့အမာရွတ်တွေအရန်ချိုက်နေတဲ့ဟာမျိုးဆိုရင်တော့ဒီနေ့ကတော်တော်အဆင်ပြေတယ်အမာရွတ်ပုံစံပုံမှုတည်တယ်ကိုယ်မှရှိတဲ့ဟာဘယ်လိုပုံစံရှိရလဲပုံမှုဒီပြီးမှနေ့တွေကဆုံးဖြတ်ရတာပေါ့နော်ဟုတ်ပြီနံပါတ်၄တခုအနေနဲ့ကကြတော့အာမီဆိုသီရပီရမယ်နောက်ပြီးတော့ကြတော့ဖစ်လာပေါ့နော်ဒီထဲမှာမီဆိုသီရပီနဲ့ဖစ်လာကိ
ောင်းနိုင်မဲ့ဟာမျိုးပင်ဗီတာမင်တွေပေါ့နော်အစုံပေါ့အဲ့ဒါမျိုးလေးတွေအကုန်လုံးပြန်ထည့်ပြီးတော့မှသူကကုပေးတဲ့ဟာမျိုးမီဇိုသီရပီလို့ခေါ်တာပေါ့ဒါတီအောင်ပြောပြတာပေါ့နော်ဟုတ်ပြီပြီးရင်ဒါမဲဖီလာဒါမဲဖီလာနဲ့တွဲပြီးတော့ဒီမှာထည့်လိုက်မယ်အဲ့တော့ချိုင်နေတဲ့ခွက်နေတဲ့အမာရွက်တွေကိုပြန်ကောင်းဖို့ဆိုလို့ရှိရင်အောက်ခံအရေပြားကောင်းဖို့လိုတယ်မဟုတ်ဘဲနဲ့အပေါ်ရန်အပေါ်ရန်ကြီးပဲလုံနေရင်အဆင်မပြေဘူးပေါ့နော်အဲ့တော့အောက်ခံအသားကြီးကိုပြန်ကောင်းဖို့ဆိုရင်ซีรีส์เปลี่ยนပြီးတော့ထိုးပြီးတော့มาအောက်ခံอ่ะဒီအရေပြားကိုလှုံ့ဆော်နိုင်မှုအတွက်ဒီမီโซเทราပီနီးတွေလိုတယ်ပေါ့เนาะဟုတ်ပြီဒါမဲ့ဖီလာဆိုတော့ဘယ်လိုနေရာမှာလိုလဲဆိုတော့အချိုင်ခွက်ကဟိုတနေရာရက်ကွက်ပြီးချိုင်နေရာမျိုးပေါ့เนาะအဲ့လိုမျိုးဖြစ်ရင်ဟိုခုနနံပါတ်3မှာပြောရတယ် substitution နဲ့တွဲပြီးတော့มาဒီဖီလာထရီမန့်ပေါ့เนาะအဲပြန်ပြီးတော့ဖြည့်ပြီးတဲ့ဟာပေါ့เนาะပြန်ပြီးတော့ဖြည့်ပြီးတဲ့ဟာမျိုးလိုက်ပြီးတော့တွဲပြီးတော့လဲလုံလို့ရတယ်အဲတချို့ဆိုလို့ရှိရင်အရန်ချိုင်မိကြီးကဆိုးနေတယ်တနေရာရက်ကွက်ချိုင်နေရာမျိုးအဲ့လိုမျိုးဖြစ်တဲ့ဆိုလို့ရှိရင်လည်းဒီဖီလာကိုထည့်ပြီးတော့ပေါ့နော်ပြောဒီအမာရွတ်ရဲ့ဟွာပေါ်ပဲမူတည်တယ်ပေါ့ပြောရလို့ရှိရင်တော့အမာရွတ်ပုံစံပေါ်ပဲမူတည်တာပေါ့နော်အဲ့အမျိုးလေးပြန်ပြီးထည့်ပြီးလုံလို့ရတဲ့နည်းလည်းရှိတယ်ပေါ့ဟုတ်ပြီနံပါတ်5တစ်ခုအနေနဲ့ကကြတော့ radio frequency ပဲပြောရမယ် rf ပေါ့နော် rf micro needling လို့ခေါ်တယ်ပေါ့နော် radio frequency နည်းနဲ့သူကအသားကိုပြန်ပြီးကောင်းအောင်လုပ်ပေးတာဒီကောင်ကကြာလဲဒီ radio frequency သူ့ရဲ့ wave နဲ့ပေါ့နော်လာပြီးတော့အသားကိုထိတယ်သူကထိတ်မှာဟိုအက်လေးပါတယ်ပေါ့ပြောရလို့ရှင်အဲ radio frequency micro needling နဲ့တမျက်နှာလုံးသွားပြီးတော့သူကဆွလိုက်တဲ့သဘောပဲအဲ့လိုမျိုးနည်းနဲ့လုံရင်းလုံရင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းနဲ့အသားကြီးကကောင်းလာတာပေါ့နော်လေဆာ treatment နဲ့သူကပုံစံဆင်နေပေါ့ဒါပေမဲ့သူ့ရဲ့ energy တွေကမတူတာပေါ့နော်ဒါကတော့ဟိုရှင်းရှင်းဒီဟိုလိုမျိုးပေါ့မရောတော့အောင်ပြောပြတာပေါ့အဲ RF micro needling ကလည်းခုနောက်ပိုင်းဆိုတော်တော်လောက်ကြတယ်သူကြောက်လေ downtime ရမ်းမကြဘူးပြောရလို့ရှင်နှစ်ရက်သုံးရက်လောက်နားပြီးရင်အဆင်ပြေနိုင်နေပေါ့နော်ဟိုအရင်ကြီးဟိုတစ်လလောက်ကြီးနှစ်ပတ်သုံးပတ်လောက်ကြီးနားရတာမျိုးမဟုတ်တော့ RF micro needling ဆိုလို့ရှင်လေသူအဆင်ပြေကြတယ်ဒီနောက်ပိုင်းလည်းတော်တော်များများ RF micro needling နဲ့ဟိုလှုပ်လာကြတယ်ပေါ့နော်ဒီကောင်ကလည်း bounce car scar လိုမျိုးrolling scar လိုမျိုးဆိုလို့ရှင်ရင်အဆင်ပြေတယ်ပေါ့နော် RF micro needling လောက်လို့ရတယ်နောက်တစ်ခွက်တော့ဘာကောင်းလဲဆိုတော့လေအသားရည်ပါပြန်ပြီးတော့သူကဆိုးလာတယ်ပေါ့နော်အသားရည်လည်းပြန်ပြီးတော့ကြီးလာတယ်ပေါ့နော်ကဲအဲ့တော့နံပါတ်6ရောက်သွားပြီနံပါတ်6ကကြတော့ TCA cross ပေါ့ CROSS ပေါ့ဒါအတူောက်ပေါ့နော်အဲ TCA ဆိုတာကကြတော့ trichloroacetic acid ပေါ့နော် acid တစ်မျိုးပေါ့နောက်ပြီးတော့ CROSS ကကြတော့ chemical reconstruction of skin scars လို့ခေါ်တယ်ဒီအမာရွတ်တွေပေါ့နော်အရေပြားအမာရွတ်တွေကို chemical reconstruction လုပ်တာပေါ့ပြောရရင် chemical acid ကိုသုံးပြီးတော့မှအမာရွတ်ကိုပြန်ကောင်းအောင်ကုသပေးတဲ့နည်းပေါ့နော်အတူောက်ကကြတော့ TCA cross လို့ခေါ်တယ်ဒီနည်းလမ်းကကြတော့သူကဘလို့အမာရွတ်ကိုကောင်းလဲဆိုတော့ ice pick ပေါ့နော်ချွန်ချွန်လေးနဲ့အဲထဲမှာ site ပြီးတော့မှရှိနေတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးအမာရွတ်တွေဆိုလို့ရှင် TC cross ကတော်တော်လေးအဆင်ပြေလို့ပြောရမှာပေါ့နော်။သူကအဲ့အဆက်လေးတွေလိုက်ပြီးချရတာပေါ့ပြောရလို့ရှင် acid ဆက်လေးလိုက်ချပြီးတော့မှဟိုပြန်ပြီးတော့အသားတက်လောင်စောင့်နေတဲ့ဘောပေါ့နော်။အဲ့နီးရှိရဲ။ဒါပေမဲ့ဘာအဲ့ဒါဘာတခုဖြစ်လဲဆိုတော့လေဒီနည်းနည်းအသားညိုတဲ့လူဆိုလို့ရှင်အဲ့ဟာမျိုးတိုးလိုက်ပြီးရင် downtime ကတော်တော်ကြာတယ်လို့ပြောရမှာပေါ့နော်။ဒါကတော့ကျွန်မ experience နဲ့ဟိုပြောတာပေါ့နော်အာ downtime တော်တော်လေးကြာတတ်တယ်တို့ပြပြချင်းဟိုချက်ချင်းပြန်ကောင်းလာမျိုးလည်းသူမပါဘူးပေါ့နော်အဲ့တို့လိုက်တဲ့နားလေးတွေကအချိန်ကြာကြီးမဲနေတတ်တယ်ကွာပြောရလို့ရှင်အသားနည်းနည်းညိုတဲ့လူတွေအဝါရောင်အသားရှိတဲ့လူတွေမှာပေါ့နော်အဲ့တော့ဒါတော့ဒီမှာတော့တိတ်ပြီးမကြိုက်ကြအောင်တိတ်ပြီးတော့ဟိုလက်မခံကြအောင်ပေါ့နော်ဒါပေမဲ့သူကသူ့ဟာနဲ့သူတော့အဲ့လို downtime လေးလက်ခံနိုင်တော်တော်တော့ကောင်းတယ် result ကတော့လေ
may are watching in a beer about down dino jarabono. I'll be daddy see cross to cook knee lambono. I get jar or DC cross got rolly. လုံးကြတယ်။ဘာလို့သူတို့ကြတာဒါဖြူတာပေါ့နော်။နောက်နိုင်ငံကြတော့ဒါလည်းဖြူတော့အဲ့ဒါလေးအဆင်ပြေတယ်။အဝင်နောက်ဆုံးတစ်ခုကကြတော့ဘိုင်ရှင်လေဒါကတော့အာသာလေးဆာထရီမန့်ပဲပေါ့။ထည့်ထားလိုက်တယ်။အာလေးဆာခုနပြောသူစီအိုတူးလေးဆာတစ်ခုရဲ့ရှိတာမဟုတ်ဘူးပေါ့နော်။တခြားအဘလေးရှင်ဖြစ်တဲ့လေးဆာတွေရှိသေးတယ်။အဘလေးရှင်မဟုတ်ဘဲနဲ့လည်းသွားလို့ရတဲ့လေးဆာတွေလည်းရှိသေးတယ်။လေး
So ni piro ma tu ne bo no pe lisa ne blo lo me sra mi piro a me bo. Okay, hobi. Aro da ro ho bo aku lo lo se yan go tou mya de. Di myanmar nai ngam ma le di ha ri ya do do to la pa yi ya sin kan do do myanmar di ku taw mu ri do do mya mya ya de. Akon ya de bo akon ni ba. A da le yo pyo pya pi wa ra phet de. Ne ne le ho bo ho belo pyo me ja bu na wa shi wa bo no. A ma ku ku taw mu pin o da ro belo myo lout da be so ra ti twa bo. Hobi. Aro ama yo chain kwet diga kuna byo re ku taw mu ri lout lai yin a shin pyaot twa ma la bo no. Ho long wa ho ku a da yi dai pyan ya ma la lo me no. Ya bo ma lwe u lo be phi ya ba lai me. Ko da yi akong dai ni pyan ya bo wa ro dot dot yi ko khat lai me. A da li de ku ko ro mat tha me. Ma ho lo shin ko wa expedition ni a yan pyin byo bo no. Ku taw mu ri lout lai de kha ma nga ro akong pyan kaung wa ma be. Akong dai pyan phet twa ma be lo twi yin le. Ko be sin nyi ya ma su lo bo no. A ro ma lo phwe ne di dai tha lo ba phet le so ro ma lo phwe ne tha le ba ma ro ma phet bu bo no. Lou me ko ku taw mu yu me. Di the po pi lo chi ya da po kaung chin ne bo no. A ma yu ji ni ne ma phet chin mu. Po pi lo kaung chin ne so yin no treatment ni lout ba. โอ้ตลอดเลยอัศจรรย์ไปได้กูอตาเนี่ยปกติถ้าတော့မဟုတ်ဘူးပို့ပြီးတော့ကောင်းလာမှာပေါ့เนาะဘာမှမပြောင်းလဲမှုမရှိတာမျိုးမဟုတ်ဘူးပို့ပြီးတော့ကောင်းလာလိမ့်မယ်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းနဲ့အဆင်ပြေလာလိမ့်မယ်ပေါ့เนาะဟုတ်ပြီအဲ့တော့ဒီအမာရွှေ့ချိန်ခွက်တင်တဲ့ပတ်သက်ပြီးတော့အာကိုရင်းကိုရင်းနဲ့ပေါ့เนาะအကျင့်ကြီးတွေဘယ်လိုသွားရမလဲနောက်ပြီးတော့ဘယ်ကုသမှုကိုယူ
chain tua am le so ra o le ho song phya me bo no a lo ni ne be phi phi chin phi phi chin ne a ma yoe ko ku tua ma be ya me bo no mo hou lo shin ja ro le ho a ku lo pyo lai do ho a ma yoe ku tua mu re ti wa ro ho khana li ne pyao tua me lo le the ma so re bo no a ra ja mu lo ba hou bi a ma yoe de a lo ku lo ma a yan ni ho bo no ko lo chin ne a ni tha thi me yau bu ho ku wa le sai yan nye ya de so lo shin di a ma yoe de ko ko ha bo no ko ye de sai de bai ni ne lak khan lai phu ro pyo chin ne da ja ro ta khu bo no ba lo so de chu ja ro le yan sai sin ye ya shi de da yi lo ji ji pyo de ni bo no a lo ro ma phit si chin mu a ko ye sai bai ta khu ni ne lak khan ma da bi me ko ko le ga yu sai ba bo no ma yu de ku chin ne so yin le twa ku ba kaung ma de ho ko poun man bo no shi de ni tha da do a yan ko kaung pi lo ma tat ta la ba lai me ke ho bi da ro chai khwat de a ma yu de a chang wo di ตามหมู่ริจังเปียๆไปว่าบ่เนาะแล้วเราส่วนเนาะตลอดเมียๆโหน้าอยู่ว่าพี่รอมาตบปอกตัวเลยเนี่ยลุขึ้นมาได้จิบีเนี่ยด้วยแล้วอารมณ์เจ๊สมัยให้ติมมาได้